Minglava, no good discussing Yame, make that payment software layer, Frame2D look over it. Another can look plain frame, or not to look such an analysis, local dress and look 2-dimensional in a single plain frame label, analysis look be it software layer. At any application label, to look below don't less or a label,ပြောပြကြည့်ပါမယ်အဲ့ဒီတော့ကျွန်တော်တို့အခုဒီ icon လေးတွေထဲမှာဆိုရင်ဒီအောက်ဆုံးညာဘက်တောက်က frame 2D ဆိုတာလေးကိုကျွန်တော်စရမ်းပါမယ်အဲ့တော့ frame 2D ဆိုတာမှာဒီလို grid ကွက်လေးတွေလည်းကျွန်တော်တို့ပုံဆွဲလို့ရတဲ့ drawing page တခုပြပါမယ်အဲ့တော့အဲ့ဒီ drawing page လေးမှာကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့ element လေးတွေထည့်ပါနော်အဲ့တော့ကျွန်တော်တို့အပေါ်မှာကြည့်လိုက်လို့ရှိရင် menu မှာကျွန်တော်တို့ဒီအပေါင်းလက္ခဏာလေးနဲ့ icon လေးတွေ့ပါလိမ့်မယ်အဲ့ဒါကတော့ကျွန်တော်တို့ element လေးတွေထည့်နေဆိုပေါ့နော်အဲ့တော့ဒီ application ကကျွန်တော်တို့ final element ကိုအခြေခံပြီးတွက်ထားတဲ့application ဆိုတော့ဒီကျွန်တော်တို့ရဲ့ play frame structure ကိုကျွန်တော်တို့ note တွေနဲ့ line တွေနော်ဖွဲ့စည်းထားတယ်လို့ယူဆပါမယ်အဲ့တော့ဒီ edge ဆိုတဲ့ထဲမှာကျွန်တော်တို့ note ရဲ့ line ရဲ့နှမျိုးရှိပါမယ်အဲ့တော့ note ကတော့ကျွန်တော်တို့ point လေးတွေပေါ့နော်ကျွန်တော်တို့တစ်ခုခုအတိုင်းလုပ်ချင်တဲ့အခါမျိုးတစ်ခုခုအဖြေတည်ချင်တဲ့အခါမျိုးမှာဆိုအဲ့ဒီနေရာမှာ note လေးတစ်ခုထည့်ပါတယ်ကျန်တဲ့နေရာတွေမှာတော့note တွေများလာအောင်မထည့်ပါဘူးနော်အဲ့တော့ line ဆိုတာတော့ကျွန်တော်တို့အပြင်မှာတော့ beam တို့ column တို့ပေါ့နော်တိုင်တို့ရမတို့ ਨੇ သက်ဆိုင်တဲ့ဟာမျိုးပေါ့နော်အဲ့တော့ကျွန်တော်တို့အခု line လေးတွေနဲ့စပြီးတော့ဆွဲကြည့်ပါမယ်အဲ့တော့ line ကို click လိုက်ပါမယ်အဲ့တော့အလုပ် click လိုက်ပြီးလို့ရှိရင်ကျွန်တော်တို့ပုံစံဆင်မယ်ဆိုရင်ဒီလက်ညှိုးနဲ့ဒီပိန်းပေါ်မှာထောက်ပါမယ်အဲ့ဒီမှာကာစာလေးတစ်ခုပြပါလိမ့်မယ်အဲ့ဒီကာစာလေးကကျွန်တော်တို့သွားခြင်းတဲ့နေရာရှောက်ပြီးရွှေ့လို့ရပါတယ်ထိထားပြီးတော့တောက်လျှောက်ရှိပါမယ်မမသေးပါဘူးနော်အဲ့တော့လက်ကိုမမသေးပဲနဲ့ကျွန်တော်တို့တောက်လျှောက်ပြီးကုလို့ခြင်းတဲ့နေရာပေါ့အဲ့တော့သူ့ရဲ့ origin ကတော့ကျွန်တော်တို့ဒီ icon လေး xy icon လေးရှိတဲ့နေရာ origin ပေါ့နော်အဲ့တော့ဘယ်နေရာမှစဆွဲလို့ရပါတယ်အဲ့တော့ကျွန်တော်အခုဒီနေရာဆိုတဲ့ point လောက်ကနေစပြီးဆွဲပါမယ်အပေါ်မှာကြည့်လိုက်လို့ရှိရင် grid point ဆိုပြီးတော့မှရောက်နေတဲ့ coordinate ကိုပြပြီးတော့နော်အဲ့လွတ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီ point လေးနေရာကိုစပြီးတော့သူက line ရဲ့ step point နဲ့သတ်မှတ်ပါနော်အဲ့တော့ line ရဲ့ end point ကိုရောက်ဖို့အတွက်ဆိုရင်ထပ်ပြီးတော့ဖြည့်ပြီးတော့ဖြည့်အဲ့တော့ကျွန်တော်တို့သူ့ကို y တန်ဖို့ကျွန်တော်တို့400လောက်တိကျွန်တော်တို့သွားပါနော်ဒါဆိုရင် y တန်ဖို့450ဒါဆို400ပေါ့နော်လွတ်လိုက်ပါနော်အဲ့တော့အဲ့ဒီ line တစ် line ပြီးသွားပြီပြီးရင်ကျွန်တော်နောက်တစ် line ဆက်ဆိုရမယ်အဲ့တော့ဆက်ဆွဲမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတိုင်းတန်းဆက်ဆွဲရနော်အဲ့တော့950 400ဆိုတဲ့ point မှာကျွန်တော်ရက်လိုက်အဲ့တော့အဲ့ဒီ line အလျားလေးက200ကနေ x တန်ဖို့200ကနေ950တိဆိုတော့သူက950ရှိတော့နော်ပြီးရင်အောက်ဘက်ကိုဆက်ပြီးဆင်းလိုက်တယ်0 level မှာရက်လိုက်နော်အဲ့တော့ဒါကျွန်တော်တို့ quadrangular frame လေးပေါ့နော်အဲ့တော့အဲ့ဒီတိုင်းလေးကျွန်တော်ဆွဲအဲ့တော့နောက်တစ်ခုကကျွန်တော်တို့ node point လေးတစ်ခုထပ်တင်မယ် node ကိုရွေးလိုက်တယ်ပေါ့နော်အဲ့လိုပဲသူ့ကိုအတိုင်းတစ်ခုခုလုပ်နေတဲ့နေရာပေါ့နော်အဲ့နေရာမှာ node ကလေးဆွဲလိုက်ပြီးနောက်တစ်ခါဖိပြီးတော့ဆက်ဆွဲမယ်ပြီးမယ်တိုက်တဲ့နေရာရောက်ပြီဆိုရင်လွတ်လိုက်နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ node point လေးနှစ်ခုရအဲ့ဒီ node point လေးတွေနဲ့ line လေးတွေကိုတန်ဖိုးလေးတွေသတ်မှတ်ပေးပါနော်အဲ့ဒီမှာကျွန်တော်တို့ zoom လုပ်ခြင်းနဲ့ pen လုပ်ခြင်းနဲ့စသဖြင့်ပုံလေးကိုရွှေ့ကြည့်ခြင်းနဲ့တို့ချဲ့ကြည့်ခြင်းနဲ့တို့ဆိုလို့ရှိရင်ကျွန်တော်တို့မျက်လုံးလေးလိုပုံလေးကနေတော့ zoom ကိုရွှေ့ပြီးရင်ကျွန်တော်တို့ထုံးချင်ရနော်ပြီးလို့ရှိရင်ကျွန်တော်တို့ရွေးချယ် select လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ
ဒီအပေါ်များပုံလေး select ကို menu မှာယူလိုက်မယ်အဲ့တော့ pointer ပေါ့နော် point click ပြီးတော့မှကျွန်တော်တို့ select လုပ်နော်အဲ့တော့ဒီမှာကျွန်တော်တို့အောက်ဆုံး point လေး2 point ကို select လုပ်နော်အဲ့တော့အဲ့ဒီ point လေးတွေကိုကျွန်တော်တို့ hinge တစ်ခုအနေနဲ့ကျွန်တော်တို့သတ်မှတ်ပြီးတော့မှဟိုပြီးပါနော်အဲ့တော့သူ့ hinge တစ်ခုနဲ့သတ်မှတ်ပြီးမယ်ဆိုရင်သူ့တန်ဖိုး assign လုပ်ဖို့ menu ထဲကိုကျွန်တော်တို့ထည့်ကြည့်လိုက်ရင် assign ဆိုတာရှိပါတယ် assign မှာ line properties နဲ့ node properties ရှိပါနော်အခုကတော့ node ရဲ့ properties ကို assign လုပ်မယ်ဆိုတော့ node properties အဲ့ဒီမှာကျွန်တော်တို့အဲ့ဒီ node မှာတက်ရောက်မဲ့ force fx fy mz ရဲ့ displacement ရဲ့နောက် spring stiffness ရဲ့နောက် strain နော်အဲ့တော့အဲ့ဒီ၄မျိုးကျွန်တော်တို့ assign လုပ်လို့ရပါအဲ့တော့လောလောဆယ်ကကျွန်တော် restraint ပေါ့နော်အနေနဲ့ယူဆမှာဆိုတော့လေလို့တော့ရတယ်ဆိုတော့ set ကတော့ free ပေါ့နော် dx နဲ့ dy ဟိုမယူရဘူးပေါ့နော်အဲ့တော့အဲ့ဒါလေးချက်ပြပြီးရင် done လုပ်ပြလိုက်ပေါ့နော်အဲ့တော့အဲ့ဒီမှာသူရဲ့တန်ဖိုးလေး assign လုပ်ပြီးသွားပြီအဲ့တော့သူ့ကိုပြန်ပြီး selection ကို clear လုပ်ချင်တယ်ဆိုရင် deselect နော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီ line လေးတွေရဲ့တခြား properties လေးတွေကို assign လုပ်ချင်တယ်အဲ့တော့ကျွန်တော်တို့ select လုပ်လိုက်တယ်ပြီးရင် assign တွေကနေပြီးတော့ line properties ကိုသွားနော်အဲ့ဒီမှာကျွန်တော်တို့ e yan modulus တန်ဖိုး2 သိန်းလောက်ထားပါနော်ဒီ section ရဲ့ area 30လောက်ထားမယ်သူရဲ့ i86 နော်အဲ့တော့သူ့ကိုကျွန်တော်တို့ဟိုလောက်ထား3000လောက်ထားလိုက်အဲ့တော့နောက်က i11 လို့ပါတော့ကတော့ကျွန်တော်တို့အခု 2 dimension မှာကြာလို့ရှင်တော့ဟိုမလိုသေးပါဘူးနော်အဲ့တော့ကျွန်တော်တို့ဒီတိုင်းလေးပဲထားလိုက်မယ်ပြီးရင် done ကို click လိုက်နော်ဒါဆိုသူရဲ့ physical နဲ့ geometry property တွေ assign လုပ်ပြီးသွားပြီအဲ့မှာ selection မှာကျွန်တော်တို့ဒီ column လေးတွေကိုဖြောက်လိုက်နော်အဲ့တော့ဒီတိုင်းလေးပဲဟိုလက်နဲ့ထောက်ယူလိုက်ပါနော်အဲ့တော့ကြံနေတာ beam လေးပေါ့အဲ့တော့ beam လေးပေါ်မှာ loading လေးကျွန်တော်တို့နည်းနည်းတင်ကျင်တယ်ပေါ့နော်အဲ့တော့ beam လေးပေါ်မှာ loading လေးတင်မယ်ဆိုတော့ကျွန်တော်တို့ assign ကိုပြန်သွားမယ် line properties နော်အဲ့ဒီမှာခုနက assign လုပ်ထားတဲ့ physical နဲ့ geometrical properties တွေရှိပြီးသားပါအဲ့မှာ wy လေးကိုကျွန်တော်က assign လုပ်နော်အဲ့တော့သူ minus နော် minus 0.5 လောက်နော်အဲ့တော့ downward ဆိုတဲ့အခါကျတော့ကျွန်တော်တို့က minus ပေါ့နော် y တန်ဖိုးအတိုင်း vertical ကိုပေါင်းလို့ယူဆတာပေါ့နော် x ကိုညာဘက်ကိုအပေါင်းလို့ယူဆတာဆိုတော့အဲဒီလိုမျိုး y ကို minus 0.5 လို့ပြလိုက်ပါမယ်အဲ့တော့ဒါ distributed လို့ပြနော်အဲ့တော့အဲ့ဒီပုံလေးမှာကျွန်တော်တို့နောက်ထပ် side လို့ပေါ့နော်ဘေးကနေတွန်းတဲ့ loading လေးတက်ရောက်ချင်တယ်ဆိုတော့အဲ့ဒီနေရာလေးမှာကျွန်တော် note လေးတစ်ခုထပ်ဆွဲပါမယ်ဒီနားလေးနော်အဲ့တော့ဒီတောင်းလေးအဲ့ဒါမှကျွန်တော် select လုပ်လို့ရမယ် pointer နဲ့အဲ့ဒီ point လေးကို select လုပ်မယ်ဒီ assign နေကနေ node properties နော်အဲ့တော့ fx ဆိုတဲ့နေရာလေးမှာကျွန်တော်တို့2 unit လောက်ပေါ့နော်ဒါ x direction fx ညာဘက်ကိုပေါ့နော်အပေါင်းဆိုတော့အဲ့လိုရနော်ဒီတော့လည်းကျွန်တော်zoom လေးနဲ့ထုံချက်ကြည့်တဲ့တိုင်လေးရနော်ဒါဆိုကျွန်တော်လိုအပ်တဲ့ data လေး assign လုပ်ပြီးတော့ရင်သူ analysis run ကြည့်ချင်တယ်ဆိုလို့ရှိရင် run နော် menu ရဲ့ run နဲ့မှာ static linear အဲ့ဒါဆိုလို့ရှိရင်ဒီမှာနောက်ကနေ default ဖြစ်ပြီးသူဆွဲပေးထားပါလေ run လုပ်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့အခြေလေးတွေကြည့်လို့ရနော်အဲ့တော့ဒီ beam လေးပေါ့နော်ကျွန်တော်တို့ select menu ကိုဒီမဲ့ pointer ပေါ့နော်ဒီမှာဒီ beam လေးကိုကျွန်တော်နှစ်ချက် click လိုက်နော်ဒါဆိုလို့ရှိရင်ဒီမှာသူနဲ့သက်ဆိုင်တဲ့ data လေးတွေကျွန်တော်တို့မြင်ရနော်အဲ့ဒီ beam လေးပေါ်မှာရှိတဲ့ပထမဆုံး moment diagram ရှိတယ်နောက် shear force diagram ရှိတယ်ပြီးရင် end node တွေက stat က coordinate x y ဘယ်လောက်မှရှိတယ်လဲ n ကဘယ်လောက်မှရှိတယ်လဲဆိုတာရယ်
section ရဲ့ property data တွေစတဲ့ပြောလေးနော်အဲ့ဒါလေးတွေအဲ့ဒီ pin လေးတွေရနော်အဲ့လိုပဲ column ကိုလည်းကြည့်လို့ရနော်ပြီးရင် page နဲ့ပြန်သွားနော်အဲ့တော့ result ဒီအများကြီးကုန်ကြည့်နေတယ်ဆိုလို့ကျွန်တော်ဒီ run ဆိုတဲ့ menu ထဲမှာ display result အဲ့မှာတော့ကျွန်တော်အများကြီးကြည့်လို့ရတယ် node join ရဲ့ coordinate တွေ connectivity member တွေက line တွေက page join နဲ့ page join ဆက်ထားတယ်လေသူရဲ့ property တွေပြီးရင်သူရဲ့ result ဆိုတဲ့ထဲမှာတော့ primary result က join နေမှာရှိမဲ့ force ရဲ့ displacement တွေရဲ့နောက် reaction နော်အဲ့ဒါလေးကိုကျွန်တော်တို့တွေ့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ element force အဲ့ line element လေး၃ခုရှိတယ်နော်အဲ့ line element လေး၃ခုရဲ့ n နေမှာရှိတယ် step နဲ့ n မှာရှိတယ် axial force shear bending moment နော်ဒါလေးကြည့်လို့ရပါတယ်သူ print ထုတ်ကြည့်ရှင်လည်းရတယ်တကယ်လို့ print ထုတ်မကြည့်ဘူး file ရင်းနဲ့ဆိုရင်တော့ frame2d.txt ဆိုတဲ့ file လေးသူကသူ root directory မှာလောက်ထားပါတယ်အဲ့ဒီကိုဒါလေး data လေးကိုယူလို့လည်းရနော်အဲ့တော့ text နဲ့ပြသွားတယ်နော်အဲ့တော့ဒါကျွန်တော်တို့ရဲ့ဒီ frame2d လေးကိုဘယ်လိုသုံးရမလဲဆိုတဲ့အခြေခံသုံးနည်းလေးပေါ့နော်အဲ့တော့ unit ကတော့ကျွန်တော်တို့ဒီ point လေးတွေကကျွန်တော်တို့အခုလောလောဆယ် grade ကွက်လေး50နဲ့ဆွဲတာပြင်လို့လည်းရတယ်ပေါ့နော်အဲ့တော့အလျား unit force unit ဒီထဲမှာသတ်မှတ်ထားခြင်းမရှိပါဘူးကိုကြိုက်တဲ့အလျား unit နဲ့ force unit ကိုသုံးလို့ရပါတယ်ဒါပေမဲ့လည်းအားလုံးက unit တစ်ခုတည်းပဲဖြည့်ရအောင်နော်ဥပမာအလျား unit မီလီမီတာနဲ့တော့အားလုံးကမီလီမီတာ area ဆိုမီလီမီတာ square ဖြစ်ပါဘူးနော်အဲ့တော့ကျွန်တော် young modulus ဆိုလို့ရှိရင်ဥပမာ force ကဟို newton နဲ့သုံးမယ်ဆိုလို့ရှိရင် newton per millimeter square ပေါ့နော်စသဖြင့် force ကိုလည်း unit တစ်မျိုးအလျားကိုလည်း unit တစ်မျိုးနဲ့တိုက်တဲ့ property ကိုအဆိုင်လို့ရပါတယ်ဒီလိုပါ